စစ်ကောင်စီဥက္ကဋ္ဌရဲ့နိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေသစ်ကြောင့်တိုင်းရင်းသားပါတီတွေအခက်အခဲဖြစ်နေသလိုစစ်ကောင်စီကျင့်သုံးမဲ့အချိုးကျကိုစားပြုစနစ်ပီအာကြောင့်ကိုယ်ဒေသမှာလူထုထောက်ခံမှုအပြည့်အဝရရှိထားတဲ့တိုင်းရင်းသားပါတီတွေဟာသူတို့ရဲ့ထောက်ခံမဲတွေကိုစုံရှုံသွားနိုင်တယ်လို့နိုင်ငံရေးအကဲခတ်တွေနဲ့တိုင်းရင်းသားပါတီခေါင်းဆောင်တွေကပြောပါတယ်ဇန်နဝါရီလ26ရက်နေ့ကစစ်ကောင်စီဥက္ကဋ္ဌထုတ်ပြန်တဲ့နိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေသစ်အရတနိုင်ငံလုံးမှာဝင်ရောက်ရှင်ပြိုင်မဲ့ပါတီတွေဟာပါတီဝင်ဥယျာဉ်တသိန်းအထိစည်းရုံးရမယ်အပြင်ပါတီရန်ပုံငွေကျပ်သိန်းတစ်ထောင်ထားရှိရမယ်လို့ဖော်ပြထားပါတယ်။တိုင်းနယ်ပြည်နယ်တစ်ခုခုမှာဝင်ပြိုင်မဲ့ပါတီတွေကတော့ပါတီဝင်တစ်ထောင်နဲ့ရန်ပုံငွေကျပ်သိန်းတရာထားရှိဖို့လိုအပ်ပါတယ်။နိုင်ငံရေးပါတီတွေရဲ့ယက်တီချက်ကိုလူထုထောက်ခံမှုနဲ့မဆုံးဖြတ်ဘဲအခုလိုမတရားတဲ့စည်းကမ်းတွေနဲ့သတ်မှတ်လိုက်တာကတရားမျှတမှုမရှိဘူးလို့ရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ် SNLD ပါတီအထွေထွေအတွင်းရေးမှူးဦးဆိုင်လိတ်ကပြောပါတယ်အခုကျော့နိုင်ငံရေးပါတီတွေရဲ့ယက်တီခွင့်ကိုပြည်သူလူထုရဲ့ရွေးချယ်မှုနဲ့မဟုတ်ဘဲနဲ့သူတို့ရဲ့စည်းကမ်းသတ်မှတ်ချက်နဲ့မတရားတဲ့ဥပဒေရသတ်မှတ်ပေးလိုက်လို့နိုင်ငံရေးပါတီအဖြစ်ယက်တီခွင့်မရရှိနိုင်တော့ဘူးဆိုတဲ့အနေအထားမျိုးကြတော့ဒါတရားရဲ့မျှတတယ်လို့ပြောလို့မရဘူးပေါ့ဗျာတရားမျှတမှုမရှိတဲ့ဥပဒေရဆိုလို့ရှိရင်ရှမ်းပြည်ထဲမှာရှိတဲ့နိုင်ငံရေးပါတီတော်တော်များများကတော့တော်တော်ကြီးကိုယုံကံလှုပ်ရှားလိမ့်မယ်သို့တော်လည်းပဲအကြောင်းတစ်စုံတရားကြောင့်လုံးဝကိုမရှိနိုင်မကယ်နိုင်ဖြစ်ပြီးတော့မှပါတီဖြစ်ကနေရက်ဆက်သွားရမယ့်အနေအထားလည်းပဲရှိကောင်းရှိလာနိုင်ပါတယ်ဗျာ SNLD ပါတီအနေနဲ့အမှတ်ပုံပြန်တင်မတင်ဆိုတာကိုပါတီတွင်အစည်းအဝေးလုပ်ပြီးမှသာအတိအကျပြောနိုင်မယ်လို့လည်းသူကဆိုပါတယ်ရှမ်းတိုင်းသားများဒီမိုကရေစီအဖွဲ့ချုပ်ပါတီဟာ2020ရွေးကောက်ပွဲတုန်းကတနိုင်ငံလုံးအတိုင်းအတာနဲ့လွတ်တော်နေရာ128နေရာမှာဝင်ရောက်ရှင်ပြိုင်ခဲ့ပြီး42နေရာမှာအနိုင်ရရှိခဲ့ပါတယ် NLD နဲ့ကြံ့ခိုင်ဖွံ့ဖြိုးရေးပါတီပြီးရင်တတိယမဲအများဆုံးအနိုင်ရခဲ့တဲ့တိုင်းရင်းသားပါတီကြီးလည်းဖြစ်ပါတယ်ရွေးကောက်ပွဲသာလှုပ်ဖြစ်ခဲ့မယ်ဆိုရင်ပြည်နယ်တွေမှာတွင်မကဘဲတိုင်းဒေသအသီးသီးမှာပါဝင်ရောက်ရှင်ပြိုင်မှုဆုံးဖြတ်ထားတဲ့ရှမ်းတိုင်းရင်းသားများဒီမိုကရက်တစ်ပါတီ SNDP ကလည်းစစ်ကောင်စီဥက္ကဋ္ဌရဲ့ဥပဒေသစ်ကြောင့်ရန်ပုံငွေသိန်းတစ်ထောင်ရှာဖို့ခက်ခဲနေတယ်လို့ပါတီဥက္ကဋ္ဌဆိုင်းအိုက်ပေါင်းက RFA ကိုပြောပါတယ်ငွေကသိန်းတစ်ထောင်ဆိုတဲ့အခက်ခဲရှိတာပေါ့နော်ဟုတ်နော်တနင်္ဂနွေလုံးမှာပြန်တဲ့ဟာကမျိုးနယ်ပေါင်း330ဆိုတော့ဒီဥစ္စာပေါ့ယုံခန်းက165ယုံခန်းဖွင့်ရမှာပေါ့အဲ့လိုမျိုးရှိတယ်လေအဲ့ဒါကခက်ခဲလို့ရှိတာပေါ့ဗျာ NLD တို့ပြည်ခိုင်ဖြိုးတို့တက်ဆညာတို့ကျတော့သူတို့ကငကွာအခန့်ရှိပြီးသားဆိုတော့သူတို့အတွက်ကလွယ်တာပေါ့ဗျာနော်ကျွန်တော်တို့ဒီနယ်လက်ပြိုင်မဲ့တိုင်းဒေသကြီးတွေမှာလည်းပြိုင်ဖို့စူးစမ်းနေတယ်ဗျာပါတီဝင်ကရှိတယ်ဗျာကျွန်တော်တို့အရင်တော့2သိန်းကျော်တော့ရှိတယ်လေကျွန်တော်တို့ပါတီဝင်ပြန်လာမရှိပါပြန်လာရှင်ငွေကြီးပြန်လာပဲလေကျားပြူပါတီလို့လူသိများတဲ့ SNDP ပါတီကို2010ပြည့်နှစ်မှာစတင်တည်ထောင်ခဲ့ပြီးကြားကောင်းပါတီလို့လူသိများတဲ့ SNLD ပါတီနဲ့ရှမ်းပြည်နယ်မှာအဓိကပြိုင်ဘက်တွေဖြစ်ပါတယ်စစ်တပ်ဦးဆောင်ကျင်းပတဲ့2010ရွေးကောက်ပွဲကို SNLD ပါတီကသပိတ်မှောက်ခဲ့ပေမဲ့ SNDP ပါတီကတော့ဝင်ရောက်ရှင်ပြိုင်ပြီးတနိုင်ငံလုံးအတိုင်းအတာနဲ့လွှတ်တော်အမတ်နေရာ58နေရာအနိုင်ရရှိခဲ့ပူပါတယ်2015နဲ့2020ရွေးကောက်ပွဲတွေမှာတော့ SNLD နဲ့တခြား NRG ပါတီတွေဖြစ်တဲ့ NLD နဲ့ USDP တို့ကိုမရှင်နိုင်ပဲလွှတ်တော်အမတ်တနေရာစီသာအနိုင်ရခဲ့ပါတယ်။တအောင်ပလောင်အမျိုးသားပါတီလဲစစ်ကောင်စီဥက္ကဋ္ဌရဲ့နိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေသစ်ကြောင့်ရှမ်းပြည်နယ်အပြင်မန္တလေးတိုင်းမှာပါဝင်ရောက်ရှင်ပြိုင်မှုအခက်အခဲရှိတယ်လို့ပါတီအထွေထွေအတွင်းရေးမှူးဦးကျော်အောင်က RFA ကိုပြောပါတယ်။ဒီဥပဒေနဲ့ဆိုရင်ကျွန်တော်ဥမာမန္တလေးတိုင်းဒေသကြီးပြည်ဦးလေခရိုင်မိုးကုတ်မြို့နယ်အဲ့မှာကျွန်တော်တို့ကပါတီအနေနဲ့ကဒါရွေးကောက်ပွဲလည်းဝင်ခဲ့တယ်လေ။ဒီတော့အဲ့ဒီအတိုင်းမှာဆိုရင်ကျွန်တော်တို့အဲ့မှာတော့ထပ်ပြီးတော့တိုးချဲ့ပြီးတော့မှစီးရုံးဖို့ရှိတယ်။နောက်ပြီးတော့တခါကျွန်တော်တို့ဒီမန္တလေးတိုင်းဒေသကြီးကရေငဲတင်းပေါ့။ရေငဲတင်းလည်းကျွန်တော်တို့တအားကြွားတယ်ရှိတယ်။အဲ့မှာလည်းကျွန်တော်တို့တိုးချဲ့ဖို့အစီအစဉ်တော့ဆွဲထားတာပေါ့ဗျာ။အရင်အတိုင်းနဲ့ဆိုရင်ပေါ့။ဒါပေမဲ့ဒီလက်ရှိဥပဒေအစ်စ်အရကြတော့ကျွန်တော်တို့ကမပြီးနိုင်ဘူးပေါ့ဗျာ။မပြေနိုင်လို့ဆိုတာကငွေအသိန်းတစ်ထောင်နဲ့ဒီပါတီဝင်အားတစ်သိန်းဆိုတာကဟိုဘယ်လို့မှမပြေနိုင်တော့ဘူးလေမပြေနိုင်တဲ့အခါကျတော့ဂျွန်းသာရှမ်းပြည်နယ်အတွင်းမှာရှိတာမဟုတ်ဘူးတောင်ပလောင်အမျိုးသားပါတီဟာရှမ်းပြည်နယ်မြောက်ပိုင်းပလောင်ကိုပိုင်အုတ်ချုပ်ခွင့်ရဒေသနမ်ဆန်နဲ့မန်တုံအပါအဝင်နမ်ခမ်းကြောက်မဲ
กุขันสาเรมโยเนรีมาบาลูดูทอกขันมูอปิวะชาชิทาราบา2010ยวยกอกปวยมาลุตออมัตเนีย12เนียเนี่ยตะไนงานลุงมาปิสมะเมี่ยวแมอะอะซงอะนายยาชิเกเดตายินดาปาร์ตี้ဖြစ်ပါတယ်ရှမ်းပြည်နယ်တောင်ပိုင်းမှာကိုးပိုင်းနယ်မြေအခိုင်မှာရရှိထားတဲ့ဗအိုးမျိုးသားအဖွဲ့ချုပ်ပါတီလဲစစ်ကောင်စီရဲ့ဥပဒေတစ်ကြောင့်အတော်ခက်ခဲနေတယ်လို့ပါတီအထွေထွေအတွင်းရေးမှူးနှစ်စောခွန်ကျော်ဝင်းက RFA ကိုပြောပါတယ်ကျွန်တော်တို့ကအဖပေါ်တော့ဒါထိခိုက်မှုတော့အများရှိတယ်ပေါ့နော်ကျွန်တော်တိုင်းသားဆိုပေမဲ့လေဒီနယ်တစ်ခုအဲမရှိတဲ့တိုင်းသားတွေအများရှိတယ်ဥပမာကျွန်တော်ဘုံမျိုးတွေရှမ်းပြည်မှာတော့အများဆုံးပေါ့နော်မူပြီးဒီမှာရှိတယ်ခရီးပြည်နယ်မှာရှိတယ်ဘကိုးတိုင်းမှာရှိတယ်ပါတခြားနေရာနည်းနည်းကြည့်ပါတော့အဓိကအဲ့ဒီနယ်တိုင်းအဲ့လေးခုတွေမှာပေါ့တော့ဥမာလီစုဆိုပါဆိုလီစုဆိုတာသူချင်းပြည်နယ်မှာရှိတယ်ချမ်းပြည်နယ်မှာရှိတယ်မျိုးပေါ့တော့အာဒီလိုနေနေကျတက်တက်ကျပြန်ရှိတဲ့တိုင်းသားနေပြတော့ဟိုဒါအများကြီးတော့ခက်ခဲရှိသွားတယ်တောင်းကလောင်အမျိုးသားပါတီနဲ့ပအိုးအမျိုးသားအဖွဲ့ချုပ်ပါတီနှစ်ခုစလုံးစစ်ကောင်စီမျှော်မှန်းထားတဲ့ရွေးကောက်ပွဲဖြစ်ခဲ့ရင်ဝင်ရောက်ရှင်ပြိုင်မပြိုင်ဆိုတာကိုအတိအကျမဆုံးဖြတ်ရသေးဘူးလို့ပါတီခေါင်းဆောင်တွေကပြောပါတယ်ရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့အခြေဆိုင်ပအိုးအမျိုးသားအဖွဲ့ချုပ်ပါတီဟာ2020ရွေးကောက်ပွဲမှာလွတ်တော်အမှတ်နေရာ17နေရာနဲ့စစ်ထမမြောက်မဲအများဆုံးအနိုင်ရရှိခဲ့တဲ့ပါတီဖြစ်ပါတယ်။နိုင်ငံရေးလေးလာတုံ့တက်သူလွတ်တော်ကိုယ်စားလှယ်ဟောင်းဦးရဲထွန်းကတော့နိုင်ငံရေးပါတီများမှတ်ပုံတည်ခြင်းဥပဒေတစ်ကြောင့်တိုင်းသားပါတီငယ်တွေရပ်တည်ဖို့ခက်ခဲမှာဖြစ်တယ်လို့တချို့ပါတီငယ်တွေတစ်ခုနဲ့တစ်ခုပူးပေါင်းရတာဒါမှမဟုတ်အပီးတိုင်ဖျက်သိမ်းရတာမျိုးတွေဖြစ်လာနိုင်တယ်လို့ခန့်မှန်းပါတယ်စစ်ကောင်စီရဲ့အချိုးကျကိုစားပြုစနစ်ပြီးအားကြောင့်ကုဒေတာမှာလူထုထောက်ခံမှုအပြည့်အဝရရှိထားတဲ့ပလောင်နဲ့ပအိုပါတီတွေဟာသူတို့ရရှိမဲ့မဲတွေကိုပြန်ခွဲဝေပေးရမယ့်အခြေအနေရှိနေတာကြောင့်သူတို့ရဲ့အခွင့်အရေးဆုံးရှုံးတယ်လို့ဦးရဲထွန်းကတုံ့တက်ပါတယ်ဒီအစနစ်ရဲ့ဒီကျက်ကတော့တိုင်းသားလူနေစုကိုယ်စားလှယ်တွေပေါ့နော်တော်တော်လေးရောက်ဖို့ပြောခွင့်ဆိုခွင့်ရဖို့ထိုးကြကိုသားပြုစနစ်ကိုပြင်ဆင်တာကျွန်တော်နိုင်ငံမှာကတိုင်းသားလူနေစုကဗမာလူမျိုးကြီးနဲ့အတူရောနေတဲ့နေရာတွေအတွက်ကတိုင်းသားရေးရဝင်ပြီးဆိုပြီးတော့အဲ့ဒီအချင်းရေးရနောက်ရှိအရာကရှိပြီးသားပေါ့နော်အဲ့ရှိပြီးသားမှာမှအခုဒီပြာစနစ်ကိုသူတို့ဒေသတွေမှာပါရှင်းသုံးမယ်ဆိုရင်ဥပမာဆိုရပါလို့တန်းပေါ်မန္တန်မြို့နယ်တွေဘာတွေမှာသူတို့ကအများကြီးပဲ2နေရာ3နေရာရှိတယ်2နေရာ3နေရာလို့နိုင်ဖို့ဖြေကြတာပေါ့နော်အခုကျတော့အဲ့ဒါကိုပြာစနစ်နဲ့ထိုးကြခွင့်မယ်ဆိုရင်သူတို့ရတဲ့နေရာတွေကိုဆဲပေးရတယ်ပြန်ဖြစ်မှာအဲ့တော့ပြာစနစ်ကအများကြီးဖြစ်နေတဲ့နေရာတွေမှာသူတို့အတွက်ရိုးရှိမရှိဆိုတာကဖြေတာပေါ့မပြောနိုင်ဘူးတော့ဆန့်ကျင်တဲ့ဖြစ်နေလို့လက်ရှိမှာတနိုင်ငံလုံးတိုင်းတာနဲ့နိုင်ငံရေးပါတီပေါင်း90ကျော်ရှိနေပြီးရွေးကောက်ပွဲဝင်နိုင်တဲ့အခြေအတွေကနှဲလွန်းလာကြောင်းမှတ်ပုံပြန်တင်မဲ့ပါတီတွေကိုနိုင်ငံရေးအရစုစုစည်းစည်းဖြစ်လာအောင်ဒီဥပဒေတစ်ကိုပြဋ္ဌာန်းတာလို့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စော်မင်းထွန်းကဇန်နဝါရီလကုန်ပိုင်းတုန်းက RFA ကိုပြောထားပါဗျ။နိုင်ငံရေးအကဲခတ်တွေကတော့ဒီဥပဒေတစ်မှာကန့်သက်ချက်တွေများလွန်းတာဟာပြာစနစ်အရခွဲရန်ပေးရမယ့်ပါတီအခြေအတွေယော်နေသွားအောင်တမင်ရွယ်ချက်နဲ့စစ်ထုတ်လိုက်တာဖြစ်တယ်လို့စစ်ဘိုလ်ချုပ်ကောင်အများစုပါဝင်တဲ့ကြံ့ခိုင်ဖွံ့ဖြိုးရေးပါတီတစ်ခုတည်းပဲတနိုင်ငံလုံးအတိုင်းအတာနဲ့ပြိုင်ဘက်ကင်းအနိုင်ရရှိအောင်ရည်ရွယ်လှုပ်ဆောင်တာလို့ထောက်ပြဝေဖန်ကြပါတယ်။ဇန်နဝါရီလ26ရက်နေ့မှာစစ်ကောင်စီဥက္ကဋ္ဌကိုယ်တိုင်လက်မှတ်ထိုးထုတ်ပြန်တဲ့နိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေသစ်ထွက်ရှိလာပေမဲ့ဖေဖော်ဝါရီ1ရက်နေ့မှာစစ်ကောင်စီကအရေးပေါ်ကာလကိုနောက်6လထပ်တိုးလိုက်တာကြောင့်မူလက2023ဩဂုတ်လမှာလုံနိုင်တယ်လို့ခန့်မှန်းထားတဲ့စစ်ကောင်စီရဲ့ရွေးကောက်ပွဲဘယ်အချိန်လုံမယ်ဆိုတာကိုအခုအချိန်ထိအတိအကျမသိရသေးပါဘူး။ကျမအေးမောင်မနော်ဝေးနိုင်ငံအော်စလိုမြို့ကနေသတင်းပေးပို့ခဲ့တာပါ။